အားလုံးပဲမင်္ဂလာပါရှင်။မိုင်စတိုင်မြန်မာရဲ့စရီတို့အကြောင်းအစဉ်စဉ်ကနေပြန်နေကြိုဆိုလိုက်ပါတယ်။ဒီတစ်ခါမှာတော့မာဗယ်ဟီးရိုးတူဦးဖြစ်တဲ့သောကော်ရိုက်တာနဲ့ပရိသတ်တွေရဲ့အားပေးချက်ခင်မှုကိုရရှိထားတဲ့ခရစ်ဟမ်မော့ရဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုပြပေးသွားမှာဖြစ်ပါတယ်။ခရစ်ဟမ်မော့ကိုထောင်းကိုရာ 89.6 ရှယ်မြင့်ကတော့6ပေ 4 လမ်းရှိပါတယ်။ခရစ်ရဲ့ဆယ်ကျော်သက်အိမ်မက်ကတော့ဘောလုံးသမားဖြစ်ချင်းခဲ့တာပါ။ဒါပေမဲ့ပခုံးမှာဒဏ်ရာရရှိခဲ့ပြီးတော့ဘောလုံးသမားမလုပ်ခဲ့ရပါဘူး။နောက်ထပ်ခရစ်ဟမ်မော့သဘောကျတဲ့အားကစားကတော့ရေလွာရှော့စီးဖြစ်ပါတယ်။အခုလည်းအားလက်ချိန်ဒီမှာအဲ့ဒီအားကစားကိုပြုလုပ်လို့ရှိပါတယ်နော်။ တခြားဟောလိဝုဒ်အနုပညာရှင်တွေလို့အယ်အေမာမနေပါဘူး။အယ်အေမြို့ကအသက်ရှူချက်တွေလို့ဆိုပါတယ်။ရုပ်ရှင်ရိုက်စရာရှိရင်ရိုက်ပြီးတော့ဩစတြေးလျနိုင်ငံမှာရှိတဲ့ဘိုင်ရွန်ဘေးမြို့မှာပဲနေထိုင်လေးရှိပါတယ်။ဟောလိဝုဒ်ကစကားဝိုင်းတွေမှာပါလိမရှိပဲတီးသက်နေထိုင်လေးရှိပါတယ်။ခရစ်ဟမ်မော့ကသောကရိုက်တာနဲ့ရုပ်ရှင်ရိုက်တိုင်းအဲ့ဒီရုပ်ရှင်ဆက်ကားတွေကတူတွေကိုအိမ်သေးလာ
ခရစ်ဟမ်မော့ရဲ့အမျိုးသမီးကတော့စပိန်နိုင်ငံကမင်းသမီးဖြစ်သူအယ်ဆာပါတာကီဖြစ်ပြီးတော့ TV series တွေမှာနာမည်ကြီးပါတယ်။ကလေး၃ယောက်ဖခင်ဖြစ်ပြီးတော့ခရစ်ကလည်းလှုပ်ရှုပ်နေတာကြောင့်ဇနီးဖြစ်သူကမင်းသမီးအလုပ်ကိုဆွန့်လွတ်လိုက်ပြီးတော့ခရစ်ကိုကူရင်းနဲ့ကလေးကိုပြုစုပြူထောင်နေတာဖြစ်ပါတယ်။ဒါကတော့တောလို့လူသိများကြတဲ့ခရစ်ဟမ်မော့နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်။နောက်လာမယ့်စေရီတို့အကြောင်းအစီအစဉ်မှာဆိုလို့ရှိရင်လေတခြားစိတ်ဝင်စားစရာကောင်းတဲ့အမှုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမို့လို့ဆက်မြှုပ်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။